မင်္ဂလာပါကျွန်တော် MDH ကပါဒီပစ္စည်းလေးကကျွန်တော်တို့နောက်ထပ်အသုံးဝင်တဲ့ပစ္စည်းလေးပေါ့နော်ဒီကောင်လေးက Windows Door Security Alarm Sensor လေးပါထူးခြားချက်ကတူမှာကကျွန်တော်တို့ဘာပါလာလဲဆို remote လေးပါလာတယ်เนาะအဲ့တော့ဒါလေးကကျွန်တော်တို့ဒါ alarm base ပေါ့เนาะဒီကောင်လေးကတော့ကျွန်တော်ထန်လိုက်တုံးလေးပေါ့ဒီနှစ်ခုအကွာအဝေးကျွန်တော်တို့7 to 10 mm လောက်ဆိုရင်ကျွန်တော်တို့110 dB တန်နဲ့ကျွန်တော်တို့ alarm ကမြည်ပေးလိမ့်မယ်အဲ့တော့ဒီဟာလေးကိုကျွန်တော်တို့အပိတ်ဖွင့်ကဒီ remote လေးနဲ့ထိန်းပေးလို့ရတယ်ဗျเนาะအဲ့တော့ဒီ alarm လေးပါအဲ့တော့သူ့ရဲ့ blue bucket ကဒီလိုပုံစံလေးပါเนาะအဲ့တော့ထူးခြားချက်ကကျွန်တော်တို့ဒီကောင်လေးက remote ပါလာမယ်ဒီကောင်လေးကပစ္စည်းအမျိုးအစားကောင်းတဲ့ alarm အမျိုးအစားပါအဲ့တော့သူ့မှာဘာတွေပါလဲဆိုကျွန်တော်တို့ချက်ကြည့်အောင်ဒီလိုပုံစံလေးပါမယ်ခုနကကျွန်တော်ပြောတဲ့ဒါ alarm base ပေါ့เนาะဒီ alarm base ကကျွန်တော်တို့အထက်မှာ AAA တခဲနှလုံးထည့်ပြီးသုံးပေးရတယ်အဲ့တော့ဒီအနောက်မှာကျွန်တော်တို့ double tick လေးနဲ့ကျွန်တော်တို့ကတ်ချင်တဲ့ပရင်းပေါက်တို့တကရွက်တို့เนาะအန်ဆွဲတို့เนาะကားတကားရဲ့အတွင်းဘက်ချမ်းတို့ပါကတ်ထားလို့ရတယ်ဗျဒီပစ္စည်းလေးကနော်အဲ့တော့သူနဲ့တွဲတုံးမဲ့ဥစ္စာကျွန်တော်ဒီမှာပါမလဲဆိုရင်တန်လိုက်တုံးလေးပါမယ်တန်လိုက်တုံးလေးရဲ့ဒီလိုပုံစံပေါ့နော်ဒီကောင်ဟာတာနဲ့ကျွန်တော်တို့အတန်မိမယ်အတန်ကျယ်လောင်အားကျွန်တော်တို့110 dB ရှိတယ်ဗျဟာတဲ့အကျယ်ကကျွန်တော်တို့7 to 10 mm လောက်ဆိုရင်ကျွန်တော်တို့မြည်ပြီဗျနော်ဟောဒါသူနဲ့တွဲတုံးတဲ့ကျွန်တော်တို့ remote တွေကလည်းပွားလို့ရတယ်ဗျကျွန်တော်တို့ဒီ alarm base တစ်ခုကိုကျွန်တော်တို့ remote ကကျွန်တော်တို့10ခုထိပွားပြီးသုံးလို့ရတယ်ဆိုကြတာကျွန်တော်တို့မိသားစုဝင်တယောက်ချင်းစီကိုလည်းကျွန်တော်တို့ဒီ remote လေးတွေပွားပြီးပေးထားလို့ရတာပေါ့နော်အဲ့တော့ဒီ remote တစ်ခုကလည်းကျွန်တော်တို့ဒီ alarm base ကိုအခု90ကိုကျွန်တော်တို့ထိန်းလို့ရတယ်ဗျဆိုကြတာဒီလိုညီမဲ့ဥစ္စာအခု90ရှိမယ်ဒီ remote တစ်ခုတည်းနဲ့အပိတ်ဖွင့်လုပ်လို့ရပါတယ်ပြီးတော့ဒီ remote တစ်ခုတည်းကနေ alarm base အခု90ကိုထိန်းလို့ရတယ်လို့ကျွန်တော်တို့ alarm base တစ်ခုထဲမှာ remote ကိုလည်း10ခုပွားပြီးသုံးလို့ရပါတယ်เนาะဟုတ်ကဲ့အဲ့တော့ဒါသူ့ရဲ့ပုံမှန်တန်လေးကဒီလိုပုံစံရှိမယ်အဲ့တော့အထက်မှာဘာတွေပါလဲဆိုရင်ကျွန်တော်တို့ menu site တွေပါမယ်ပေါ့နော်အဲ့တော့ပြီးဘာတွေပါလဲဆိုရင်ကျွန်တော်တို့ဒီမှာ double tick လေးတွေပါမယ်ဒါကျွန်တော်ပြီးတန်လိုက်လေးမှာကတ်တဲ့ double tick လေးပေါ့နော်ဟုတ်ကဲ့ဒါလေးပါမယ်နော်အဲ့တော့ဒါလေးကိုကျွန်တော်လက်တွေ့စမ်းပြပါမယ်အဲ့တော့ကျွန်တော်အခုဒီ alarm base တဲကို triple တခဲနှလုံးထည့်လိုက်ပါပြီဟုတ်ကဲ့ဒါလေးကတန်လိုက်တုံးလေးပေါ့နော်ဒါကကျွန်တော်တို့တကယ်ရွက်တို့ပရင်းပေါက်တို့မှာတွားကတ်ပေါ့နော်ကျွန်တော်တို့ alarm တက်ချင်တဲ့ပရင်းပေါက်တွေမှာတက်ထားပေးရမယ်ပြီးရင်ကျွန်တော်တို့ဒီ remote လေးနဲ့ကျွန်တော်တို့ on ပေးလိုက်မယ်ဒီကောင်တော့ပုံစံလေးပေါ့နော်ဒါလေးကျွန်တော်နှိပ်လိုက်မယ်โอเคအော်ပြီအဲ့တော့ခဏနေကြရင်ကျွန်တော်တို့ဒါ alarm မှာ stand by ဖြစ်လိမ့်မယ်နော်သူအချက်ပေးလိမ့်မယ်โอเคကျွန်တော်တို့ပြီးရင်ဒါကောင်လေးခွာကြည့်မယ်ကျွန်တော်တို့ပြန်ပိတ်ချင်ဒီ remote လေးနဲ့ပိတ်ပေးရပါတယ်เนาะalarm ကို enable လုပ်ရင်ဒီဘော lock button လေး disable လုပ်ရင်ဒီ unlock button လေးကိုနှိပ်ပေးရပါတယ်เนาะဒါတွေကတော့ကျွန်တော်တို့ကိုအိမ်သားကိုတစ်ခုကတ်လာရင်တယောက်ကတ်လာရင်ကျွန်တော်တို့ဒီ6တဲ့အနေနဲ့အတန်ပေးခြင်းဒီမိုးကြိုးရွားလေးကိုနှိပ်ပေးလိုက်ပါဒီ bell ပုံစံလေးကြတော့လူခေါ်ဘဲအနေနဲ့လည်းသုံးလို့ရပါတယ်ဟုတ်ကဲ့အဲ့တော့ဒါလေးကကျွန်တော်တို့ Windows Door Security Alarm လေးပါဒီကောင်လေးကို reboot လေးနဲ့ကျွန်တော်တို့ထိန်းပြီးတော့သုံးရပါတယ်တော်တော်လေးအသုံးဝင်တဲ့ပစ္စည်းလေးပါရေတွေးလေးအရန်ကောင်းပါတယ်ရေတွေးလည်းအရန်ကောင်းပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ remote တွေလည်းပွားပြီးသုံးလို့ရပါတယ်ခင်ဗျဒါလေးဆိုရင်ကျွန်တော်ထပ်ပွားထားတဲ့ remote လေးပါဒါကျွန်တော်ဒါအပိတ်ဖွင့်လုပ်တယ်โอเคအဲ့တော့ဒီပစ္စည်းလေးကိုကျွန်တော်တို့စိတ်ဝင်စားလို့မှာယူခြင်းနဲ့ဆိုရင်ကျွန်တော်တို့ MDH ကိုဆက်သွယ်မှာယူနိုင်ပါတယ်ခင်ဗျာကျေးဇူးထူးတင်ပါတယ်